ကိုကိုငါတတိယသည်တေကမင်းနဲ့ကြောင်းနေစူးစမ်းမိတ်ကဖျောက်လိုက်ငါကောင်းတဲ့ငါခန္ဓာကိုဦးစားခွဲအောင်ရှောက်ရှာနန်းနဲ့ရှောက်လိုက်တတိယစိတ်တွေဝင်နောက်လိုက်တကယ်တော့အချက်ကငါအတွက်ကာပေါ်တိုင်းအောက်ဆိုင်တေကမင်းနဲ့ကြောင်းနေစူးစမ်းမိတ်ကဖျောက်လိုက်ငါကောင်းတဲ့ငါခန္ဓာကိုဦးစားခွဲအောင်ရှောက်ရှာနန်းနဲ့ရှောက်လိုက်တတိယစိတ်တွေဝင်နောက်လိုက်တကယ်တော့အချက်ကငါအတွက်ကာပေါ်တိုင်